ဖက်ကပြောတယ်နော်ဘူနကားမှန်တဲ့ဘူနကားကိုထောက်ခံတဲ့ဖက်ကကျွန်တော်တို့ပြန်ကြည့်ရအောင်ဘူနကားထောက်ခံတဲ့ဖက်မှာအများအားဖြင့်ပုဂ္ဂိုလ်ကြီးအရာထောက်ခံတာတော့မဟုတ်နိုင်ဘူးဘာကြောင့်ထောက်ခံလဲဆိုတော့အချက်ဒီအများကြီးရှိနိုင်တယ်ဒီထဲမှာကျွန်တော်ရဲ့အမြင်ကျွန်တော်အစပြောမယ်အားလုံးမေးလားပါ Freedom of Myanmar Channel မှာကြိုးဆိုလိုက်ပါတယ်နေ့စဉ်တင်ထူတင်ကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel ကို subscribe လုပ်ထားဖို့တောင်းဆိုပါရစေ။နိုင်ငံဆွေးနွေးသုံးသပ်ချက်တွေကိုဝင်ရောက်ကြည့်ရှုလေးလာဝေဖန်သုံးသပ်ကြပါခင်ဗျာ။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။ဘူနကားရဲ့ရက်ကြီးချက်ပထမအချက်ကျွန်တော်လက်ခံတာကဒီတိုင်းပြည်ကြီးရဲ့အဓိကပြဿနာအဓိကစစ်မီးပြဿနာကလူမျိုးကြီးဝါဒနဲ့လူမျိုးသေးကိုအောက်ချတဲ့ဝါဒကနေစတယ်ဆိုတာသူကောင်းကောင်းသဘောပေါက်တယ်လို့ကျွန်တော်ယုံတယ်ဒါကြောင့်မလို့ဒီတိုင်းပြည်တွင်းစစ်အလွန်ကာလမှာကျွန်တော်တို့တိုင်းပြည်ကိုပြန်လဲတည်ဆောက်တဲ့အချိန်မှာလူမျိုးကြီးလူမျိုးသေးဆိုပြီးမှခွေးချဆက်ဆံတဲ့စနစ်တီကိုပပျောက်ပြီးမှဒီတိုင်းပြည်ကြီးကိုเนาะခွင့်တူညီမျှတဲ့ဖက်ဒရယ်ပြည်ထောင်စုကြီးထူထောင်ရအောင်ဆိုမှသူကပြောခဲ့တယ်။သူပြောတဲ့အတိုင်းလဲလုပ်မယ်လို့ကျွန်တော်ယုံကြည်တယ်။ဘာကြောင့်လဲ?အခုခေတ်မှာเนาะအရင်ခေတ်လိုเนาะကိုပြောချင်တာပြောလှုပ်ချင်တာလှုပ်ပြီးမှဘယ်သူမှမတီးတဲ့အမှောင်ခင်မဟုတ်တော့ဘူးအခုတောင်မှကျွန်တော် live လွှင့်တာကပအရက်လေးမျက်နှာကရှိတဲ့မြန်မာနိုင်ငံသူနိုင်ငံသားတိုင်းကြည့်ချင်တဲ့လူချက်ချင်းကြည့်လို့ရတယ်ကျွန်တော်မျက်စိမိတာတောင်မှအခုချက်ချင်းတည်တယ်ဒီလောက်တူးတက်တဲ့နော်ခစ်ပညာ IT ခက်မှကျွန်တော်တို့ရှိနေတယ်အဲ့ဒါကြောင့်မလို့ तू ပြောတဲ့စကားတွေကိုသူကပြန်ဖြတ်ရင်တော့မှနော်ကြားတဲ့လူတီးတဲ့လူနားထောင်တဲ့လူမြင်တဲ့လူကအကုန်လုံးမှတ်မိမှာသူလွန်ဆန်းလို့မရဘူးအဲ့ဒါကြောင့်မလို့သူပြောတဲ့အနာဂတ်ဖက်ဒရယ်ပြည်ထောင်စုထူထောင်ဖို့အတွက်ဒီမြန်မာ Union of Burma မှာရှိတဲ့လူမျိုးတိုင်းကိုယ်ကျမကိုဖန်တီးခွင့်နဲ့တန်းတူညီမျှခွင့်ရရှိရဲ့အတွက်ဆိုပြီးမှသူပြောခဲ့တယ်အဲ့ဒါကိုသဘောကျပြီးမှအဲ့ဒါကိုထောက်ခံတဲ့လူကရှိတယ်ကျွန်တော်လည်းအပါဝင်ပဲပုံပွန်လင်းပြောလိုက်ရှင်ဘာကြောင့်လဲကျွန်တော်တို့တိုင်းပြည်ရဲ့အဓိကပြည်တွင်းစစ်ပြဒနာကအဲ့ဒါကနေဆက်လာတာကျွန်တော်ထပ်မေးမယ်ချင်းလူမျိုးဘူချုပ်အဆင့်ထိဘသူရှိခုတော့စစ်တပ်မှာချင်းလူမျိုးเนาะပြည်နေဒီ2020မတိုင်ခင်ထိပြည်နေအဲ့တုန်းကပါရကနော်ပြည်နေငင်းချမ်းတရားရင်းနဲ့ဖွင့်ပြကောင်းစီဥက္ကဋ္ဌပေါ့ပြည်နေအုပ်ချုပ်ရေးအဖွဲ့မှာတောင်မှမထိုင်ဘူးပညာရေးကပြန်ကြည့်ရအောင်ပညာရေးမှာပြည်နေပညာရေးမှုအဆင့်ထိရှိတယ်လို့ရှိဘူးမြို့နယ်ပညာရေးမှုအဆင့်တောင်မှနော်ပင်စင်ယူခါနီးတစ်နှစ်နှစ်နှစ်မှာပေးမှပင်စင်ထပ်ပေးလိုက်ပြန်ရောအုပ်ချုပ်ရေးမပြောနဲ့ကျမ်းမာရေးမှာလည်းထုံနီးလကောင်းပဲကဲဘာသာကြီးပြောအောင်မယ်ကျွန်တော်ချင်းလူမျိုး90ရာခိုင်နှုန်းကခရစ်ယာန်ဖြစ်နေတယ်ခရစ်ယာန်ဘာသာကူးကွယ်တဲ့ချင်းလူမျိုးကလွတ်လွတ်လပ်လပ်နော်လွတ်လွတ်လပ်လပ်ကူးကွယ်ခြင်းပဲမဲ့အခွင့်အရေးမရှိဘူးတုတ်တော့ကျွန်တော်တို့ချင်းပြည်နယ်မှာဗုဒ္ဓဘာသာကလွတ်လပ်လွတ်လွတ်လပ်လပ်ဇာဘီဖျားတည်လို့ရတယ်။ကျောင်းဆောင်ဆုပ်လို့ရတယ်။နော်။ဒေသနာတောင်တန်းသာသနာပြုလို့ရတယ်။ကျွန်တော်တို့ချင်းခရစ်ယာန်တွေကမြေပြတ်သွားကြည့်လိုက်။အိုမကွေးတိုင်းနော်မကွေးတိုင်းမကွေးတိုင်းမှာကျွန်တော်တို့ချင်းသာသနာပြုတွေရှိတယ်။စကိုင်းတိုင်းမှာလည်းရှိတယ်နော်။ရခိုင်ပြည်နယ်မှာလည်းရှိတယ်။ဘလောက်ပြဿနာရှိခဲ့လဲဒုက္ခရောက်ခဲ့လဲဆိုတာခင်ဗျားတို့မသိရင်ပြန်လည်လာကြည့်လိုက်။သူတို့နေတဲ့အိမ်တော်မှကဲနဲ့ထုတ်ခံရတယ်နော်အရိုက်ခံရတယ်အနှင်းထုတ်ခံရတယ်
ဘယ်အစိုးရကမှတခွန်းမှမဟာဘူးအဲ့လောက်ထိကျွန်တော်တို့ဖြစ်နေရတယ်ဆရာကျွန်တော်တို့တိုင်းပြည်က Union of Burma ခေါ်ရလောက်အောင်ကျွန်တော်လူနေစုတီကအခွင့်အရေးတန်းတူရခဲ့လားမရခဲ့ဘူးအဲ့ဒါကြောင့်မလို့ဘူနကားနဲ့ဘူဆောင်ခဒုတ်ကဒီတော်လှန်ရေးအလွန်မှာကျွန်တော်တို့တိုင်းပြည်ကို Federal Union နော်တန်းတူညီမျှတော့အခွင့်အရေးရှိတဲ့တိုင်းပြည်ထူထောင်ရမယ်ဆိုမှသူတို့ကြွေးကြော်တဲ့အချိန်မှာကျွန်တော်တိုင်းရင်သားတွေကလက်ခံတယ်အားပေးတယ်ထောက်ခံတယ်အဲ့ဒါပထမချက်ဒုတိယအချက်ကအခုဒီစကိုင်းတိုင်းမှာဘူနကားဦးဆောင်တဲ့BNRA ရဲ့လှုပ်ရှားမှုနော်သူတို့ရဲ့စစ်ခွေတော်နိုင်ရေးအစကနေ2021နှစ်လေကနေလက်ရှိချိန်ထိကျွန်တော်တို့အမြဲတမ်းစောင့်ကြည့်နေရတယ်ဒီတည်နေလူမရမကကျွန်တော်တို့စုဆောင်နေရတယ်ဒီချိန်မှာလူဆိုတော့လူဒီရဲ့အားနေချက်နဲ့အပားဒီကမกินဘူးတုတ်တော့သူတို့ရဲ့လမ်းစဉ်ကအများလက်ခံနိုင်တဲ့လမ်းစဉ်မှရှိနေတယ်ကြဲတည်နာအကြီးအကျယ်စဖြစ်လာတဲ့အကြောင်းကိုကျွန်တော်တို့ပြောကြည့်ရအောင်ဘူနကလိုင်းပေါ်တက်လာညီမသူပြောတယ်။ဘာကြောင့်လဲ။မြေပြင်မှာသူပြောလို့မရတော့ဘူး။ဖုန်းနဲ့ပြောလို့မရတော့ဘူး။ပြောရင်လည်းဂယုမဆိုင်တော့ဘူး။အဖြေကမပေါ်တော့ဘူး။နောက်ဆုံးသူ့အသက်အန္တရာယ်ကိုချင်းချောက်ခံရတဲ့အထိရောက်နေတဲ့အချိန်ကြမှာပဲ။ဒီလိုင်းပေါ်ကနေသူ့ရဲ့ရက်တီမှုနဲ့သူ့ရဲ့ဖြစ်ချောင်းကုံစင်တွေကိုအကုန်လုံးဖွင့်ချမှာပဲ။အမှန်တရားပေါ်လာနိုင်တော့မှဆိုပြီးမှသူက line ထိုင်နေရတဲ့အဓိကအကြောင်းရင်းဖြစ်တယ်လို့ကျွန်တော်တော့မြင်တယ်ကျွန်တော်မြင်တဲ့အတိုင်းလဲဖြစ်လာပြီးမှဖုံးပွေထားတဲ့เนาะငုတ်ရှူးသွားတဲ့အရာတွေကဘောပေါ်လာတယ်အဲ့ဒီချိန်မှာသူပြောတဲ့အချက်ပထမအချက်က NUG ဦးဆောင်တဲ့ MOD မှလုတ်ဆောင်မှုအမှားအယွင်းတွေကိုသူထောက်ပြတယ်ဟုတ်ပြီအဲ့ဒီသူထောက်ပြတဲ့အမှားအယွင်းတွေကိုတကယ်လို့ဘူနကမှားတယ်ဆိုရင်ဘာကြောင့် MNUG ကဒီ MOD ရဲ့လုတ်ဆောင်ချက်တွေကိုအရေးမယူတာလဲဘာလို့ဘီသူများမြင်သာအောင်အမှန်တရားကိုမချပြနိုင်တာလဲဆိုပါတော့MOD ကနေဘူနကလက်အောက်ခံတိုက်ရင်3456ကို MOD ကမတ်လမှာလက်ခံတယ်မတ်လမှာမတ်လ14ရက်မှာဘူနကကတိုက်ရင်3456ကို MOD လက်အောက်တွေးပေးလိုက်တယ်အဲ့ဒီတိုက်ရင်ကိုဒီ2023ခုနှစ်မှာဘူနကလက်ကိုပြန်အပ်ဖို့လုပ်တဲ့ချိန်မှာဘာကြောင့်တရားဝင်မအပ်ရတာလဲပြန်အပ်တာတောင်မှဘူနကမသိဘူးလို့သူကကောင်းကောင်းပြောတယ်လိုင်းမှာပြန်ကြည့်လိုက်အဲ့ဒါမယူသားတဲ့လက္ခဏာတစ်အချက်နှစ်အချက်ကဘူနကကိုထောက်ပတ်နေပါတယ်ဆိုတဲ့ထောက်ပတ်ငွေတီကပရမလက်နဲ့ဝေဖို့ဝါရောနယ် PDF တီနဲ့တွေးပြီးမှ9000စီဒေါ်လာ9000စီပေးတာရယ်now na 26 ထုံကျော်ပေးတာရယ်2000ကျော်ကျော်ပေးတာရယ်3ဒီ3ချိန်ဒါဒီအပြင် MOD ဘက်ကအခုထုတ်ပြန်ထက်ထားတဲ့ဒီတိုက်ရင်လေရင်ထောက်ပတ်ငွေဘူနကားကိုထောက်ပန်ထားတယ်ပြောခဲ့တယ်ဒါပေမဲ့ကျွန်တော်တို့ပြန်ကြည့်လိုက်တဲ့အခါကျတော့ဘူနကားကဒီတိုက်ရင်လေရင်ကို March 14ရက်မှာ MOD လက်လွှဲအပ်လိုက်တယ်MOD ကဒီတိုက်ရင်လေရင်အတွက်ထောက်ပတ်ငွေကမေလမှာပဲထောက်ပတ်မှုပေးတယ်။ဆိုတော့မေလမှာထောက်ပတ်မှုပေးတဲ့အတွက်ကြောင့်မလို့ဘူနကားလက်အောက်မှာသူတို့မရှိတော့ဘူး။ MOD လက်အောက်မှာရှိတဲ့ဒီတိုက်ရင်လေရင်ကို MOD ကထောက်ပတ်တာဘူနကားနဲ့မဆိုင်ဘူး။အဲ့ဒါဘူနကားထောက်ပတ်တယ်လို့မပြောပြောလို့မရဘူး။ပြောဖို့လည်းမသင့်တော့ဘူး။အဲ့ဒါကြီးကိုထောက်ပတ်တယ်ဆိုတာလုံးဝမှန်ကန်မှုမရှိဘူး။ဒုတိယချက်တတိယချက်က
ဘူနကာကဒီအမ်အန်ယူဂျီကိုတက်ကဲအာတော်လှန်ချင်းတဲ့အာတဆင်းထောင်းချင်းတယ်ဆိုရင် MOD နဲ့နှိစရာတဲ့အကြောင်းမရှိဘူး။ယာရှိသမတာနဲ့လည်းဆွေးနွေးစရာအကြောင်းမရှိဘူး။နော်ကာကွယ်ရေးဝန်ကြီးနဲ့လည်းဆွေးနွေးစရာအကြောင်းမရှိဘူး။သူ့ဟာသူထောင်းမှာပဲ။ဒါပေမဲ့သူ့ဟာသူမထောင်းဘဲနဲ့နော်လိုင်းပေါ်ကနေတောင်းဆိုတယ်ဖုန်းနဲ့လည်းတောင်းဆိုတယ်မရတဲ့အဆုံးသူက BNRA ကိုထောင်းလိုက်တယ်အဲ့ဒါတတိယအချက်စရုပ်ထအချက်ကခုနကျွန်တော်ပြောတယ်လူနေစုနဲ့လူများစုစုပေါင်းပြီးမှဒီ Union of Burma ကိုထုတ်ထောင်းလိုက်တဲ့အချိန်မှာလက်ရှိအချိန်ထိဗမာလူမျိုးရဲ့ကြီးစုမှုအုပ်ချုပ်မှုနော်ထိန်းချုပ်မှုအုပ်မှာပဲအောက်မှာပဲဒီတိုင်းဒီကြီးကရှိနေတယ်အဲ့ဒါကိုအနာဂတ်ဖယ်ရပီထောင်စုကျွန်တော်တို့ထူထောင်လို့ရှိရင်ဒီလူမျိုးစနစ်ဟောင်းဒီလူမျိုးလူမျိုးကြီးဝါဒကိုဆွေးကင်ထားတဲ့စနစ်ဒီကိုကျွန်တော်တို့ခြံထားပြီးမှအနာဂတ်ပီထောင်စုအနာဂတ်ဖယ်ရပီထောင်စုမှာတန်တူညီမျှတော့အခွင့်ရှိတဲ့ပီထောင်စုကြီးကိုကျွန်တော်တို့ထူထောင်ဖို့လိုအပ်နေတယ်အဲ့လိုထူထောင်နေတဲ့ချိန်မှာကျွန်တော်ထင်ချင်းအတွက်ဆိုတော့ချင်းတက်မတော်ရှိပြီးသားကချင်အတွက်ဆိုရင်ကချင်ရှိပြီးသားခရင်အတွက်ဆိုရင်ခရင်ရှိပြီးသားသို့တော့ဗမာအတွက်မရှိသေးဘူးဖြစ်နေတယ်ဒီချိန်မှာအများစုကဒီ PDF LDF ဒီကိုဗမာတက်မတော်အတွက်ဆိုမှထင်ကောင်းထင်ကြလိမ့်မယ်ပြန်ကြည့်ရအောင်အခု NUG လက်အောက် MOD ဥဆောင်မှုအောက်မှာတဲ့ PDF တိုင်ရင်ပေါင်း300ကျော်ရှိတယ်ဟုတ်ပြီအဲ့ဒီတိုင်ရင်ပေါင်း300ကျော်ရဲ့လှုပ်ရှားမှုနဲ့ထွေစည်းပုံနဲ့သူတို့ရဲ့ဥဆောင်မှုကတစုတစည်းတည်းရှိလားကျွန်တော်မေးမယ်တစုတစည်းတည်းရှိလားMOD ရဲ့အမင့်တစ်ခုအောက်မှာသူတို့ရှိလားမရှိဘူးလုံးဝမရှိဘူးနောက်ပြီးတော့ဒီ PDF ဆိုတာ People Defense Force တနည်းပြောလိုက်လို့ရှိရင်တော့ပြည်သူကာကွယ်ရေးအင်အားတတ်မဟုတ်ဘူးနော်ပြည်သူကာကွယ်ရေးအင်အားတနည်းပြောလိုက်လို့ရှင်တော့ပြည်သူစစ်အဲ့ဒါကြောင့်မလို့ဒီအင်အားတွေကိုစုပေါင်းပြီးမှအင်ယူဂျီလက်အောက်မှာနော်နီးစနစ်မှန်ကန်တဲ့တပ်မတော်တစ်ခုအနေနဲ့စုပေါင်းဖွဲ့စည်းရမှာအဲ့ဒါမှအနာဂတ်ပြည်ထောင်စုထူထောင်တဲ့အချိန်မှာဗမာစစ်တပ်ကအလိုလိုရှိပြီးသားဖြစ်ရမှာဒါမဲ့ခုတည်းမရှိဘူးအဲ့ဒါကြောင့်မလို့မြောက်ပိုင်းမဟာမိတ်စီမှာအာဘူဆောင်ကဥဆောင်တဲ့ BPLA ကဗမာတပ်မတော်အနေနဲ့အနေနဲ့သူတို့ရက်တည်တယ်အခု BNRA ကဗမာတပ်မတော်အနေနဲ့ရက်တည်တယ်ဒီချိန်မှာဒီဗမာတပ်မတော်အနေနဲ့ရက်တည်နေတဲ့သူတွေရော PDF ဒီရော LDF ဒီရောတကယ်တမ်းဒီ NUG နဲ့ NUG လက်အောက် MOD ကဒီတော်လှန်ရေးကိုနော်အင်အားတောင့်တင်းတဲ့အာစစ်တပ်အနေနဲ့တွားချင်တယ်ဆိုရင်အကုန်လုံးကိုစုပေါင်းပြီးမှတစုတစည်းနဲ့ထားရမှာဒီတပ်ဒီကိုနော်စုပေါင်းဖွဲ့စည်းမှုစုပေါင်းတော်လှန်မှုเนาะအမိန့်တစ်ခုရဲ့ဥဆောင်မှုတစ်ခုရဲ့အောက်မှာထားကိုထားရမှာအခုထက်တိမထားဘူး local နေနေပဲသူတို့လှုပ်ရှားနေတယ်အခုထက်တိမနေ့က comment တစ်ခုမှာ
ဒီစကိုင်းမကွေးမန်းလေးချင်းကချင်းဒီကစစ်ဒေတာတက်ဥဆောင်သူကခရရဲလို့သူရေးတယ်ဟုတ်ပြီထားပါတော့စစ်ဒေတာတက်ဆိုတဲ့ဒီတိုင်းသုံးတိုင်းနဲ့ပြည်နယ်နှစ်ခုပေါင်း၅နေမြေကိုတကယ်ရောစစ်ဒေတာတစ်ခုအနေနဲ့ဥဆောင်မှုတစ်ခုအနေနဲ့သွားလာမသွားဘူးမသွားဘူးလုံးဝမသွားဘူးကျန်တာမပြောနဲ့ကျွန်တို့ချင်းမာတောင်မှမနေ့ကကျွန်တော်ရေးခဲ့တယ်ချင်းမာတောင်မှ CDF နော် Local Defense Force ရဲ့အဖွဲ့15မကရှိတယ် CNA ဥဆောင်တဲ့အောက်မာတောင်မှအားလုံးမပါဝင်နိုင်ဘူး CNA ဥဆောင်တဲ့တပ်ဖွဲ့ကစစ်ကောင်စီစစ်စကားစကိုတိုက်ပွဲဖော်တဲ့အချိန်မှာတော့မှတချို့ CDF တွေကထိုင်ပြီးသူတို့စီးပွားသူတို့လုပ်တယ် CNA ဥဆောင်တဲ့တပ်ပေါင်းစုကစစ်ခွဲတွေတွားတိုက်တဲ့အချိန်မှာတော့မှစစ်ခွဲတွေဖက်ကဟောင်ပေးတဲ့ CDF တော့မှရှိတယ်အဲ့ဒါကိုကြီးမားစစ်ဒေတာတစ်ဥဆောင်မှုတစ်ခုအောက်မှာရှိတယ်ဆိုတာလိန်လာမလိန်နဲ့အဲ့ဒါတဘာဝမကြဘူးအဲ့ဒါလူကြီးတွေရဲ့အလုပ်လည်းမဟုတ်ဘူးအပြောလည်းမဟုတ်ဘူးဒါကြောင့်မလို့ NUG ကတကယ်ဒီတော်လှန်ရေးကိုဥဆောင်ကန္တနဲ့တကယ်စစ်မှန်သောစေတနာနဲ့ယက်တည်တယ်ဆိုရင်ဘူနကဥဆောင်တဲ့ BP BNRL တိုက်ခိုက်ဆရာမလို့ဘူးပုတ်ခတ်ဆရာလည်းမလို့ဘူးဘာကြောင့်လဲသူတို့လည်းဒီစစ်ခွဲကိုတိုက်နေတာပဲသူတို့လည်းပမာပဲနော် BPLA လည်းဒီစစ်ခွဲကိုတိုက်ဖို့ထူထောင်တာပဲသူတို့လည်းပမာပဲဒီလူမျိုးပုတ်ခတ်ပုတ်ချက်ဝေဖန်တိုက်ခိုက်တာထက်ဒီရှိတဲ့ဗမာတိုက်အင်အားအလုံးကိုစုပေါင်းမှုအောက်မှာထားနိုင်အောင်အယူကြည့်လို့ကြည့်ရနေနဲ့ MOD လူကြည့်နေနဲ့ကြိုးစားကြပါလားဥမာတဆူတစီးတဲ့မထားနိုင်ရင်တောင်မှနော်ဥမာ KIA လို့ KIA မှာတမဟာစေခုမခရှိတယ်ချင်းမှာလည်းတမဟာ6ခုမကရှိတယ်တမဟာအနေနဲ့တတ်မှတ်ပြီးမှာဆိုပါတော့ဒီတိုင်းခုနှစ်တိုင်းเนาะဗမာလူမျိုးတွေအများဆုံးနေထိုင်တဲ့တိုင်းခုနှစ်တိုင်းမှာနေရာ3ခုလား2ခုလား3ခုလား4ခုလားခွဲဥပမာစကိုင်းတိုင်းနဲ့မကွေးတိုင်းဘုံတကားဥဆောင်တဲ့ BPL sorry BNL ကိုဥဆောင်ခိုင်းပြီးမှာသူတို့ရဲ့စစ်ဦးစီးအနေနဲ့တက်မဟာတစ်ခုအနေနဲ့တက်မှတ်ပြီးတက်မဟာတစ်ခုရဲ့စစ်ဦးစီးအနေနဲ့ဘုနကားကိုဥဆောင်ခိုင်းလိုက်ပေါ့အဲ့လိုဥဆောင်တိုင်းဘုနကားကဒီကာကွယ်ရေးဦးစီးချုပ်မဟုတ်ဘူးလေကာကွယ်ရေးဦးစီးချုပ်သူကယူမာကိုခမားတို့ကြောက်လို့ရှိခမားတို့ဖေပေးချင်လို့ရှိဒီစစ်ဒေတာတစ်ခုကိုဥဆောင်တာစစ်ဦးစီးချုပ်မဟုတ်သေးဘူးထူးနေလောက်ကောင်းပဲမန္တလေးတိုင်းဒီပဲခူးတိုင်းတွေကိုဥဆောင်ဖို့ဘူဆောင်ခဥဆောင်နေပြီဖြစ်လေကိုတာဝန်ပေးလိုက်ပါလားအဲ့လိုတာဝန်ပေးလိုက်လို့ရှိရင်သူတို့ကဒီဗမာလူမျိုးတစ်မျိုးသားလုံးဥဆောင်တဲ့ဖွဲ့စည်းတဲ့ဒီဗမာတပ်မတော်ရဲ့စစ်ဦးစီးချုပ်လို့ခေါ်လို့မရသေးဘူးဒီတော်လှန်ရေးအခုတော်လှန်ရေးအတော်တွေမှရှိနေတယ်ခင်ဗျားတို့ပြောသလိုပဲဒီတော်လှန်ရေးဥဆောင်မှုဒီတော်လှန်ရေးနောက်ွယ်မှာနိုင်ငံရေးဥဆောင်မှုလိုတယ်ဆိုတာကျွန်တော်လည်းလက်ခံတယ်ကျွန်တော်လက်ခံတာကလည်းဒီ NUG ကိုဥဆောင်မှုကန္တအနေနဲ့နေဖို့ကျွန်တော်လက်ခံတယ်သူတို့လမ်းစဉ်မှားတာမမှားတာတော့ထားလိုက်အောင်ဆိုလိုတာကကျွန်တော် NUG ကိုတိုက်တာမဟုတ်ဘူးမုန်းတာမဟုတ်ဘူးလက်မခံတာမဟုတ်ဘူးလက်ခံတယ်တော်တော့ NUG ကဒီတော်လှန်ရေးဥဆောင်တဲ့ကန္တမှာတော်လှန်ရေးကိုတော်လှန်ရေးလို့မသွားဘဲနဲ့ချီပီတာတရင်ဝင်အစိုးရလိုမျိုးသွားလို့ရှင်တော့လွဲပြီအကုန်လွဲပြီဘာကြောင့်လဲအခုကစစ်ခွဲဒီကိုမောင်းထုတ်ဖို့တော်လှန်နေတဲ့တော်လှန်ရေးကာလအစိုးရဖွဲ့ဖို့ရက်တည်မဲ့ကာလမဟုတ်ဘူးဒီချင်းမာနော်ပြီးသူအုပ်ချုပ်ရေးဖွဲ့လဲထူထောင်ဆရာမလို့သိဘူး
Kasabla Usaune. Sorry. Dubma a si yung usaune. Dubma a si yung usaune. Bama tamado. No. Bama tamado. Di English nature go to Hanane Ching Marama. Di to Lamiba Duru Nine Niyama. Now Gane. Pasapala ga. Pido also ego. Yeti bede. Tony Lagame. Di to Han ego. Asin nine on Lobima. Nine Niyama. And Yujiga. Gong Gong Lesima Mala. A kujara nine lemon nine boo, no? So moon name ye. Ting chong name in a mode. So moon name, maybe she did it. No? So moon name ye yoda net the carre, when bima, pa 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 la party talk. Anari talk, no? A coni gout, get nari, pandi. Don't hang ye gonga matuan I know, Benet. Emma, get nari, tong domga, pandi. I don't hang ye mobu. Oh, the girl, young knee, so that gong up. And you, G, a chicken pin it out. Come on, baby. So, detail hang ye go to get pin out his illusion. Detail hang ye go to get our message illusion. And you, G, in it. Simmando said enough. Mangando lansine, Dawa. Chino and Yuji Gumadaibu. Dodo and Yuji Name go a luetong sa look de Nang and Yi Sha Sare Kong Yuro, Chino Tide. Nang and Yi Sha Sare Kong Yuro, Chino Tide. Tap Yome. BPLA pipi BNRA pipi D doll hang ye a duet. Sick query go doll hang net doll hang ye put in it. D doll hang ye a pretty go. Matai bene, D sick query go tie java. D doll hang ye a pretty go. Sick query tie de neyama. Gong gong a don chabu. Gong song gong pin de so ye. See yumba. Ting doing ba? A two let doing ba? Now we all. Anaka Pidong Su Union of Burma 2 town chinet a ching. 2 town de a ching jalushi. D bama pi ma te gane she de. Bama damado. D tan. Pwesi siya maludo bene. D hadi gu soup bong mima. Don't like lushin. Balao gong male. Balao gong male. A kujaro D C de B P L A P P B N R A P P local P D F D P P. The suit the C de no. The put the ku alma. Matare again. Tabu alala gaune. In ashi la de. A don't pulu gaun la me. In agu. Pio kwe bu ju san ne daro. Da yuda ma yuda bu lu pyo lu ya de di to lan yi de ke ao min se chin lu shin do shi bi da in a ri no a kaung la me a phwe ko pu bi a kaung la ao si long la de a phwe ko pu bi chit lit la ao lou song be ja ba Low song beja ba. Di ching ma. Di do lan yi go. Am yet tobi ma. Go ju a dwet low shade. Ana a dwet. A don chade. Be buku guma. Hang ya samalo. Te ke pidu a suya anene yet di chin a suy. Tegapidu a suyan in a yeti chinese. A good tall hangy a suya as a meshi did it. No? Tall hangy a suya as a meshi did it. Okay, Link Katie, Jesus.
ဆိုတော့ဒီတော်လှန်ရေးအစ်စ်မဲ့ရှိသေးတဲ့တော်လှန်ရေးအစိုးရအနေနဲ့မှန်ကန်သောအစိုးရနော်အနာဂတ်တိုင်းပြည်ကိုဦးဆောင်ဖို့အားကိုးထိုက်တဲ့အစိုးရယုံကြည်အားကိုးရတဲ့အစိုးရဖြစ်ဖို့ကြည်ရွယ်ထားတယ်ဆိုရင်ဒီတော်လှန်ရေးကိုဗန်းပြပြီးမှဒီတော်လှန်ရေးကိုအသုံးချပြီးမှစောက်တလွေးလုံးနေတဲ့လူတွေကိုကောင်းကောင်းအရေးယူပါဒီတော်လှန်ရေးမြန်မြန်ပြီးမြောက်အောင်စုတင်တဲ့အစုအဖွဲ့တွေကိုစုပါပေါင်းတင်တဲ့အစုအဖွဲ့တွေကိုပေါင်းပါလမ်းစင်တူတဲ့အဖွဲ့အစည်းတွေကိုတလားနေသွားနိုင်အောင်တခရီးတည်းသွားနိုင်အောင်စီယုံတင်းတွင်းဖို့ကြိုးစားပေးကြပါအဲ့လိုမဟုတ်ဘဲနဲ့ဒီကောင်ကအားကောင်းလာတယ်ဒီလူကပြည်သူထောက်ခံမှုရလာတယ်ဆိုပြီးမှတဖွဲ့နဲ့တဖွဲ့တဦးနဲ့တဦးတိုက်ခိုက်လို့ရှင်တော့ဒီတော်လှန်ရေးကစစ်ခွဲအတွက်ပဲနောက်ဆုံးတော့ဖြစ်လာမှာပြည်သူတွေရဲ့ပေးဆက်မှုသာဖတ်တင်လာမှာဆိုတော့ဒီတော်လှန်ရေးကျွန်တော်တို့တကယ်အောင်မြင်စေချင်လို့ရှိရင်เนาะပြည်သူတွေရဲ့အားကူးမှုပြည်သူတွေရဲ့ယုံကြည်မှုကိုကောင်းကောင်းအသုံးချပြီးမှပေါင်းတင်တဲ့အဖွဲ့ကိုပူပေါင်းပါစီယုံတင်တဲ့အဖွဲ့အစည်းကိုစီယုံပေးကြပါ Now ကျွန်တော်တို့ဒီတိုင်းပြည်ရဲ့အဓိကပြည်တွင်းစစ်ပြဿနာပြည်တွင်းစစ်ဇစ်မြစ်ကိုတေးချဝေဖန်ဆန်းစစ်သုံးသပ်ပေးကြပါအခုလိုကျွန်တော်ပြောတဲ့စကားတွေကတကယ်တော့တချို့မျက်စိမိတ်နားပိတ်ပြီးမှတလန်းနဲ့တွားချင်တဲ့လူအတွက်ဆိုရင်တော့နားကြားခါကောင်းခါနိုင်တယ်ဒါမဲ့ကျွန်တော်ကဒီတော်လှန်ရေးကိုမြန်မြန်ပြီးစေချင်လို့ဒီတော်လှန်ရေးအောင်မြင်စေချင်လို့ဒီတော်လှန်ရေးမှာအလွေသုံးစားလုပ်တဲ့လူအတွက်ကြောင့်မလိုအပ်တဲ့ပြဿနာတွေမဖြစ်စေချင်လို့ဒီတော်လှန်ရေးကြောင့်ပေးဆက်ခေရတဲ့လူငယ်လူရွယ်တွေမလိုအပ်ဘဲနဲ့သူတို့အသက်မစတဲစေချင်လို့နောက်ဆုံးကုန်ကုန်ပြောလိုက်လို့ရှင်ကျွန်တော်အနေနဲ့ဒီတော်လှန်ရေးအောင်မြင်ဖို့အတွက်ဥဆောင်ပေးတဲ့ဥဆောင်မှုကန္တကနေထိုင်နေတဲ့ NUG ကိုကျွန်တော်မတိုက်ခိုက်ဘူးမမုန်းဘူးသို့တော့ NUG ထဲကနေတော်လှန်ရေးလမ်းစဉ်ကိုကောင်းကောင်းမလျှောက်ဘဲနဲ့နိုင်ငံရေးအမျက်ထုတ်ခြင်းနဲ့လူမျိုးကြီးခွေးချစိတ်ရှိတဲ့ပုဂ္ဂိုလ်ဒီကတော့ကျွန်တော်တဲ့ပြောတယ်တဲ့ပြောတယ်ဒီတော်လှန်ရေးကြောင့်ပေးဆက်သွားတဲ့လူငယ်လူတွေရဲ့အသက်လူငယ်လူရွယ်တွေရဲ့အသက်တွေးပြီးသူတွေရဲ့စီးစိမ်ဥစ္စာတွေကိုပြန်ပြီးအမှတ်ရကြပါနော်ပြန်ပြီးအမှတ်ရကြပါဒီတော်လှန်ရေးနှစ်နှစ်ကျော်ကာလအတွင်းနော်ကျွန်တော်တို့ဥဆောင်မှုကန္တမှန်ပြန်ကြည့်ရအောင်ခုနကျွန်တော်ပြောသလိုဒီ NUG စပြီး CRPH ကနေ NUG ကိုစပြီးဖွဲ့စည်းလာတဲ့အချိန်မှာပါရမဥဆုံး NUG နဲ့လက်တွဲပြီးမှဒီစစ်
စကားစကိုအမြင့်ပြတ်ချေမှုန်းမယ်ဆိုပြီးလက်ခံလက်မှတ်ထိုးထားတဲ့အဖွဲ့က CNFC နဲ့ချင်းဘာကြောင့်လဲဒီတော်လှန်ရေးမှာဒီຫນွေဥတော်လှန်ရေးမှာကျွန်တော်တို့ဖြစ်ပေါင်း90ကျော်ပြည်တွင်းစစ်ဖြစ်ပေါ်လာစေတဲ့ဒီတိုင်းပြည်ကြီးပျက်စီးစေတဲ့ဒီတိုင်းပြည်ကြီးနောက်ကျကြံခက်စေတဲ့စနစ်ဆိုးကြီးကိုကျွန်တော်တို့အမြင့်ပြတ်ချေမှုန်းနိုင်မယ်ဆိုပြီးမှချင်းကောင်းဆောင်တွေကအယုံကြည်ထားလို့ပဲသူတို့ကဒီတိုင်းပြည်မှာဖြစ်နေတဲ့ပြဿနာဘမာဘမာအချင်းချင်းအာနာလူတဲ့ပြဿနာဖြစ်နေတယ်ကျွန်တို့တို့နဲ့ဘာမှမဆိုင်ဘူးစီမို့သူတို့ထိုင်လို့ရှိရင်အန်ယူဂျီနဲ့လက်တွဲဆရာအကြောင်းရှိဘူးသူနည်းလောက်ကောင်းပဲတိုင်းရင်းသားတွေကလည်း PDF ဘီမာကလူငယ်တွေကိုလက်ခံပြီးမှစစ်ပညာသင်ကြားပေးတယ်လက်နဲ့တက်ဆင်ပေးတယ်တိုက်ပွဲအတူဖော်ဆောင်ပေးတယ်လူအပ်တဲ့နေရာမှာအတူလက်တွဲတိုက်ပွဲဝင်နေတယ်အခုကြည့်ပါစကိုင်းတိုင်းမကွေးတိုင်းမကွေးတိုင်းတချို့နေရာဒီနေရာမှာအပကြံတဲ့တိုက်ပွဲကြီးကြီးရှိတဲ့နေရာဆိုရင်တိုင်းရင်းသားနေနေကြီးပဲဘာကြောင့်လဲတိုင်းရင်းသားတွေက EAO ကောင်းဆောင်တွေကကိုလို့ယုံချင်နေဆိုရင်ဒီလူငယ်ဒီကိုเนาะဟုတ်ကဲ့အာဆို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 ကျွန်တော်အချင်းရရင်တော့တက်ပေးမယ်เนาะဒီလူငယ်ဒီကိုသူတို့မယူသားဘူးဆိုရင်ဒီလူငယ်ဒီကိုစစ်တနပေးလက်နဲ့တက်ဆင်ပေးမှပြီးမှကိုပြန်သွင်းရမှာမသွင်းဘူးကြရပြီနဲ့ကြီးလိုက်ကြရလက်နဲ့ကြိုင်တိုက်ဖွဲ့ဒီထဲမှာเนาะပြီးမှကလူငယ်တွေအများကြီးပါတယ်သူနည်းလောက်ကမှချင်းမှလည်းပါတယ်ကချင်မှလည်းပါတယ် now သူတို့ကိုတိုင်လဲเนาะချင်းနဲ့ကချင်းကိုတိုင်လဲဒီစကိုင်းတိုင်းမှာဝင်ပြီးမှာဖြီးရဲပြီနဲ့တိုက်ပွဲပေါ်ဆောင်ပေးတယ်ဘာကြောင့်လဲခုနကျွန်တော်ပြောသလိုဒီတိုင်းပြည်ပျက်စီးဆုပ်ယုပ်ဆဲတဲ့အဓိကတရားခံဒီတိုင်းပြည်ပြည်တွင်းစစ်ဖြစ်ပေါ်လာဆဲတဲ့အဓိကတရားခံကိုဒီချိန်မှာကျွန်တော်တို့တိုင်းရင်းသားအားလုံးလက်တွဲပြီးမှာအတူမောင်းထုတ်ရမယ်အနာဂတ်ပြည်ထောင်စုကြီးစစ်မှန်သောဖရဲပြည်ထောင်စုဖွန်ဖြူတာတိုးတဲ့တော့အနာကပြည်ထောင်စုကျွန်တော်တို့အတူတူကထူထောင်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့ယုံကြည်ချက်နဲ့အတူလက်တွဲမှာတော်လာနေရတာဒီချိန်မှာဝန်နေဆရာကောင်းတာကကျွန်တော်ခုနကျွန်တော်ပြောသလိုနှစ်နှစ်ကျော်သုံးနှစ်နီးပါးဒီတော်လှန်ရေးအတွင်းမှာဗမာပြည်မဖက်ကဗမာအိုးဆောင်တဲ့တော်လှန်ရေးတပ်ဖွဲ့တော်လှန်ရေးအမိခံတပ်ဖွဲ့အခုထက်ထိအန်ယူဂျီလက်အောက်မှာမရှိနိုင်သေးတာတော်တော်ဝန်နေဆက်ပါမယ်ဒါကြောင့်မလို့ဒီ BPLA နဲ့ BNRA ကိုအန်ယူဂျီအနေနဲ့ကောင်းကောင်းနှိမ့်နိုင်ဆွေးနွေးမှအသုံးချနိုင်လို့ရှိရင်ဒီတော်လှန်ရေးလက်မြန်မြန်အဆုံးတတ်နိုင်မှာပြီးတော့ဒီတော်လှန်ရေးရဲ့အလွန်ကာလမှာကျွန်တော်တို့တိုင်းပြည်ပြန်လဲတည်ဆောက်ထူထောင်တဲ့အချိန်မှာနော်တရားမျှတတဲ့တန်တူညီမျှမှုရှိတဲ့ဖရပီထောင်စုကြီးကောင်းကောင်းထူထောင်နိုင်မှာအဲ့လိုမဟုတ်ဘဲနဲ့အခုရှိနေတဲ့ PDF LDF နော်ပါဖပါလာဖပါကဖဒီနဲ့ပဲလုံပန်းနေမယ်ဆိုရင်ဒီတော်လှန်ရေးကကြာလေပြဿနာရှုပ်လေနော်အမိုက်ဖြစ်လေဖြစ်ပြီးမှနောက်ဆုံးတိုင်းပြည်လေเนาะပြာပုံဖြစ်ဖက်စစ်အာနာရှင်ဒီလေเนาะသူတို့နေမြက်တိုင်းနေဒီတိုင်းပြည်ရဲ့တယံဇာတเนาะအစီအနစ်တွေကိုသူတို့ယူချင်တိုင်းယူစားချင်တိုင်းစားပြီးမှသူတို့နေမှာဒါကြောင့်မလို့ဒီတိုင်းပြည်ရဲ့တော်လှန်ရေးဒီကျွန်တို့
Union of Burma ရဲ့အနာဂတ်ဖွံ့ဖြိုးတိုးတက်တဲ့တာယာအေးချမ်းတဲ့ရောင်စုံပန်းခင်းကြီးလို့เนาะလူမျိုးစုံအတူတကွနေထိုင်နိုင်တဲ့တိုင်းပြည်ကြီးဖြစ်စေချင်လို့ရှိရင်အခုကတည်းကတကယ်လိုအပ်နေတဲ့တော်လှန်ရေးအတွက်တကယ်လိုအပ်နေတဲ့လမ်းစဉ်လိုအပ်နေတဲ့အဖွဲ့အစည်းလိုအပ်နေတဲ့ရည်တည်မှုအနေနဲ့ရည်တည်ပေးကြပါဟုတ်ကဲ့ဟုတ်ဇာနာအောင်ကျေးဇူးတင်ပါတယ်အဲ့ဒါလည်းကျွန်တော်ရဲ့ရည်တည်ချက်ပါပဲတကယ်တော့ဆိုရင်အခုဒီနှစ်နှစ်ကျော်เนาะ3နှစ်နေပါတော်လှန်ရေးမှာတချို့မြေပြန့်ကမြေကိုလို့ဆိုရင်သူတို့ရှိတဲ့စီစဉ်ဥစ္စာတွေကိုအကုန်လုံးပေါင်เนาะလေမြေတွေအကုန်လုံးရောင်းချပြီးမှဒီတော်လှန်ရေးအတွက်ပေးဆက်နေကြတာဒီတော်လှန်ရေးပြီးရင်တောင်မှသူတို့နေဖို့အိမ်နေစရာအိမ်မရှိတဲ့လူတွေတပုံချီရှိနေတယ်သူတို့လှုပ်ရှားဖို့နေရာတွေမရှိတဲ့လူတွေတပုံချီရှိနေတယ်အဲ့လောက်ထိသူတို့ပေးဆက်နေရတာဘာကြောင့်လဲဒီတိုင်းပြည်ကိုသူတို့ချေလွန်းလို့ဒီစစ်အာဏာရှင်เนาะအာဏာယူကိုဒီချိန်မှာအမစ်ပြက်ချေမှုန်းပြီးမှအနာကတ်တာယာအေးချမ်းတဲ့ဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတော်ကြီးသူတို့ဖြစ်ပေါ်လာစေချင်လို့သူတို့ရှိသည်မြတ်အကုန်လုံးကိုပုံအောပြီးမှတော်လှန်နေကြတာနောက်ဆုံးသူတို့အသက်ကိုပေးပြီးမှရင်းပြီးမှတော်လှန်နေကြတာဆိုတော့ဒီလူတော်လှန်နေတဲ့ဘသူမဆိုးနော်ဘသူမဆိုးအန်ယူဂျီအနေနဲ့စီယုံတင်းသွင်းပြီးမှစုပေါင်းတွန်းလှန်ဖို့လိုအပ်နေတယ်ရှိပြီးသားအဖွဲ့အစည်းကိုတောင်မှကောင်းကောင်းမစီယုံမတီးသွင်းမတင်းသွင်းပဲနဲ့အဖွဲ့အစည်းထောင်နင်းနေအင်အားတောင်းလာတဲ့အဖွဲ့အစည်းကိုတိုက်ခိုက်တာတော့တော်နိုင်ရင်လမ်းစင်မဟုတ်တော့ဘူးအဲ့ဒါကြောင့်မလို့တကယ်ဒီຫນွေဥတော်လှန်ရေးကိုအောင်မြင်စေခြင်းဒီပြည်သူတွေရဲ့အားကိုးယုံကြည်မှုကိုအလေးထားလို့ရှိရင်ရှိသီးသားတော်လှန်ရေးအင်အားစုတွေကိုဖြိုခွဲဖို့မကြိုးစားပါနဲ့စီယုံတင်းသွင်းပြီးမှအင်အားတစ်ခုအနေနဲ့အသုံးပြုကြိုးစားပေးကြပါဒီတော်လှန်ရေးမှာခုတုံးဒီတော်လှန်ရေးကိုခုတုံးလုပ်ပြီးမှရှာစားတဲ့လှုပ်စားတဲ့ဝိုက်စားတဲ့လူရှိလို့ရှင်တော့ပြက်ပြက်သားသားအရေးယူပေးကြပါဒီကောင်တွေရဲ့ဘယောကားကြောင့်ဒီတော်လှန်ရေးအင်အားချင်းနဲ့တော့အောင်ဒီတော်လှန်ရေးအလေးလေးအကွဲအကွဲဖြစ်အောင်လုပ်နေတဲ့ကောင်တွေရဲ့အစီအစဉ်အကြံစီဒီကိုအကောင့်ထဲမဖော်ခိုင်းပါနဲ့အနုအညကျွန်တော်တောင်းဆိုပါတယ်เนาะနောက်ဆုံးကျွန်တော်ပြောမယ်အခုထက်ထိဗမာလူမျိုးထက်ကကျွန်တော်တိုင်းရင်းသားဒီ indigenous စီကိုအစာမကြည့်တဲ့လူတွေရှိတယ်အမြင်မကြည့်တဲ့လူတွေရှိတယ်သူနည်း၎င်းပဲကျွန်တော် indigenous စီကလည်းဗမာဒီရဲ့အပေါ်မှာမုန်းတီးတဲ့လက်မခံနိုင်တဲ့စိတ်ထားရှိတယ်ဘာကြောင့်လဲဗမာရီဖက်ကတော့ကျွန်တော်အမြင်မှားချင်မှားမယ်ဒါပေမဲ့ကျွန်တော်အမြင်မှာတော့ဒီတိုင်းရင်းသားလူမျိုးတွေကကျွန်တော်တို့ထိုင်ဆိုရင်တော့ထိုင်ရမယ်လူတွေထဆိုရင်ထရမယ်လူတွေကျွန်တော်တို့ပဲအကြီးကျွန်တော်တို့ပဲတခင်မျိုးဆိုပြီးစိတ်ထားရှိတဲ့လူတွေကျွန်တော်ကြုံခဲ့တယ်2021မြန်အောင်ထိုင်အာနာတင်းပြီးမှတိတ်မကြဘူး CRPH ဖြစ်ပေါ်လာတဲ့တလအတွင်းမှာကျွန်တော်ကြုံခဲ့တယ်
ပြောတော့မပြောတော့ပါဘူးတော်တော်လေးကျွန်တော်ရှင်းပြခဲ့တယ်ကြောပြခဲ့တယ်အဲ့ဒါလူငယ်မဟုတ်ဘူးနော်အသက်50ကျော်လူကြီးကျွန်တော်တိုင်းရင်သားဖက်ကလည်းတိုင်းရင်သားဖက်ကလည်းဒီဗမာလူမျိုးအပေါ်ဗမာစစ်တပ်အပေါ်အခုတည်းကမုံတီနာကြီးနေရတဲ့အဓိကချက်ကခုနကျွန်တော်ပြောသလိုကျွန်တို့ချင်းစာပေတောင်မှကောင်းကောင်းတင် जा ခွင့်မရတဲ့အခြေအနေချင်းလူမျိုးရဲ့ယဉ်ကျေးမှုဓလေ့ထုံနှံတောင်မှကျင်းပခွင့်မရတဲ့အခြေအနေကျွန်တို့ကူးကွယ်တဲ့ဘာသာရဲ့နေ့ထူးနေ့မြတ်တောင်မှကောင်းကောင်းမဆောင်ထိန်းနိုင်တဲ့မကျင်းပနိုင်တဲ့အခြေအနေမှာအခြေအနေဖြစ်အောင်ဖန်တီးပေးတဲ့လှုပ်ဆောင်နေတဲ့လူကဗမာလူမျိုးဖြစ်နေတယ်။ဗမာလူမျိုးဆိုတာတဲ့မဟာလူမျိုးကြီးဝါဒီတွေဖြစ်နေတယ်။ဒီဗမာလူမျိုးမဟာလူမျိုးကြီးဝါဒီတွေကဒီစစ်တပ်ကိုချုပ်ကင်ပြီးမှစစ်တပ်ကိုသူတို့ရဲ့ခိုင်းခက်အနေနဲ့အသုံးပြုပြီးမှဒီတိုင်းပြည်ကြီးကိုလဝကြီးအုပ်ချုပ်နေတယ်ဒီစစ်တပ်ဒီကသူတို့လှုပ်ချင်တာအကုန်တိုင်းရင်းသားနေမြေမှာလှုပ်မီးရှုချင်တယ်ရှုတတ်ချင်တယ်တတ်မရင်းချင်ချင်ချင်ကျက်ဝက်နွားတတ်ဖြစ်သူတို့လှုပ်ချင်တာလှုပ်တယ်တရားဆွဲလို့လည်းမရဘူးပြောလို့လည်းမရဘူးအဲ့ဒါမယုံမရှိနဲ့အခုလက်ရှိဒီမမှာစကိုင်းမကွေးကြုံတွေ့နေရပြီအဲ့ဒါအရင်အရင်ကတည်းကကျွန်တော်တို့တိုင်းရင်းသားနေပြည်မှာကျွန်တော်တို့ကြုံတွေ့နေရတဲ့အဖြစ်ဖြစ်တယ်အဲ့ဒီချိန်တုန်းကဘသူမှကျွန်တော်တို့ဖက်ကရက်တီပဲတဲ့လူရှိဘူးပြောရင်လဲကျွန်တော်တို့တိုင်းရင်းသားဒီအားလုံးကိုတပုံဒလန်ဓမြအဲ့လိုပဲဆွဆွေးခံရတယ်အဲ့ဒီအဖြစ်ရဲ့နာကြီးချက်နဲ့အဲ့ဒီအဖြစ်အပျက်ဒီရဲ့အတီးအပွင့်ကြီးကြောင့်အခုထက်ထိဗမာနဲ့တိုင်းရင်းသားတွေအကြမ်းမှာယုံကြည်မှုမတီးဆောက်နိုင်တာဒီကြားထဲမှာမှအခုလက်ရှိမှာနော်အခုလက်ရှိမှာဒီတော်လှန်ရေးမှာဗမာကူစားပြုအဖွဲ့အစည်းနဲ့မရှိဘဲနဲ့ဗမာကူစားပြုတော်လှန်ရေးတပ်ဖွဲ့မရှိဘဲနဲ့ NUG ကဒီတတိုင်းပြည်လုံးမှာရှိတဲ့ PDF LDF ဒီကိုတစုတစည်းတည်းမထားဘဲနဲ့အပေါ်ယံနော်ဥဆောင်မှုအနေနဲ့သွားနေတဲ့အခါကျတော့တိုင်းရင်းသားတွေကဘယ်လိုလုပ်ယုံကြည်ကူးစားရမှာလဲအခုကြည့်လိုက်ပါကျွန်တော်တိုင်းရင်းသား EAOD နဲ့ NUG ကတကယ် agreement လုပ်နိုင်ခဲ့ပြီလားလုပ်နိုင်ခဲ့ဘူးခုနကျွန်တော်ပြောသလိုကျွန်တော်တို့ CNF CNA ကဒီစစ်အာဏာရှင်အမြင့်ပြည့်ချိန်ဖုံးကြီးအတွက် NUG နဲ့လက်တွဲနေဆိုမှသူတို့လက်မှတ်ထိုးထားတယ်သို့တော့ NUG ကိုကျွန်တော်တို့တိုင်းရင်းသားရဲ့အစိုးရပါလို့ကျွန်တော်တို့အတိအမှတ်မပြုနိုင်သေးဘူးဘာကြောင့်လဲကိုယ့်ဟာကိုဝေဖန်ဆန့်စစ်အဖြစ်ရှာပါခုနကျွန်တော်ပြောသလိုကျွန်တော်ချင်းပြည်နယ်မှာ CNA CNF အပြင် CDF ဒီအရှူရှူပေါ်လာတဲ့ဂျာက DNLD ပါတီဝင်ဖြစ်တဲ့ချင်းပုတ်ကိုတချို့က NUG ဥဆောင်တဲ့ PDF အဖွဲ့တီကိုထူထောင်ဖို့ထတ်ကြိုးစားသေးတယ်အဲ့လောက်ထိရှိတယ်ကဲစဉ်းစားကြည့်ပါတကယ်ယူသားတယ်ဆိုရင် NUG ကိုကျွန်တော် blame လုပ်တာမဟုတ်ဘူးเนาะ NUG ကိုထောက်ခံတဲ့ NLD အဖွဲ့အဝင်တွေကိုကျွန်တော်ပြောတာ individual ကိုကျွန်တော်ပြောတာတကယ်ဒီတိုင်းပြည်တော်လှန်ရေးကိုเนาะစိတ်တဘောယူနဲ့ဥဆောင်ပါဝင်ချင်တယ်ဆိုရင်
ရှိပြီးသားလက်နဲ့ကင်ဒီကိုမရရအောင်စုပေါင်းစီလုံးဖို့စီယုံရမှာလှုပ်ဆောင်ရမှာချင်းပြည်နယ်မှာရှိတဲ့ဒီလက်နဲ့ကင်တပ်အင်အားအဖွဲ့20မကရှိတဲ့ကြားမှာ PDF ထလာထူထောင်သေးတယ်လာထူထောင်ချင်သေးတယ်ဆိုတာစဉ်းစားကြည့်ပါအဲ့ဒါကျွန်တော် NUG ကို NUG ကလုပ်တယ်လို့ကျွန်တော်မပြောဘူးเนาะ NUG ကိုထောက်ခံနေတဲ့တနည်းပြောလိုက်လို့ရှင် CRPH အဖွဲ့ဝင် NLD ပုဂ္ဂိုလ်တချို့ချင်း NLD ပုဂ္ဂိုလ်တချို့ကျွန်တော်ပြောတာအဲ့ဒါကြောင့်မလို့ဒီ CRPH ထဲမှာဒီ NUG ထဲမှာဒီတော်လှန်ရေးကိုအသုံးချပြီးအမျက်ထုတ်ခြင်းနဲ့ပုဂ္ဂိုလ်ကြီးရှိတယ်ဒီပုဂ္ဂိုလ်ကြီးကြောင့်ဒီတော်လှန်ရေးအခုကျွန်တော်တို့ကြုံတွေ့နေရတဲ့ပြဿနာဖြစ်ပေါ်လာနေရတာအဲ့ဒါကို NUG တိုက်ခတ်တယ်လို့ထင်တဲ့သူရှိလို့ရှင်ဟုတ်ပြီဒီပြဿနာဒီကိုစဖြစ်စေတာ NUG လား NUG ထဲကဒါမှမဟုတ်ရှင် CRPH လား CRPH ထဲကပုဂ္ဂိုလ်ကြီးလားကျွန်တော်ပြောနေတာအဲ့ individual ကြီးကိုကျွန်တော်ပြောနေတာအဲ့ဒီ individual ဒီကိုအရေးမယူဘဲနဲ့เนาะဒီပုဂ္ဂိုလ်ဒီကိုသူတို့ရဲ့မှားတဲ့အမှားဒီကိုเนาะအရေးမယူဘဲနဲ့ဖုံးကွယ်ထားတယ်เนาะ cover လုပ်ပေးတယ်ဆိုရင်တော့ဒီအဖွဲ့အစည်းကခံကိုခံဖို့ဖြစ်နေတယ်အဲ့ဒါကြောင့်မလို့ဒီပြဿနာဆဖြစ်ဖြစ်ချင်းNUG ကလှုပ်ဆောင်ရမယ်အလုပ်ကိုမလုပ်တဲ့အတွက်ကြောင့်မလို့အခုနလို့ NUG လို့ကျွန်တော်တို့သုံးနေရတာဖြစ်တယ်အဲ့ဒါကို NUG လက်မခံဘူး NUG တိုက်ခိုက်နေတယ် NUG ကိုပုတ်ချနေတယ်ဆိုပြီးမှခင်ဗျားတို့လှုပ်လိုက်လို့ရှင်တော့ခင်ဗျားတို့ကောင်းတော်တော်လေးဖားနေပြီဆိုလိုတာကဒီ NUG ထဲမှာလည်းကျွန်တော်တို့ချင်းလူကြီးတွေပါတယ်ကချင်လူကြီးတွေလည်းပါတယ်ခရင်လူကြီးတွေလည်းပါတယ် NUG ကဒီတတိုင်းပြည်လုံးရဲ့အစိုးရအနေနဲ့မရက်တည်သေးရင်တောင်မှ NUG ကဒီတိုင်းပြည်ရဲ့ဒီတိုင်းပြည်ရဲ့တရားဝင်အစိုးရမဖြစ်သေးရင်တောင်မှဒီတိုင်းပြည်ရဲ့တော်လှန်ရေးဒီလက်ရှိပြည်တွင်းစီးရဲ့တော်လှန်ရေးဥဆောင်ဥရပြုနေတဲ့အဖွဲ့အစည်းကြီးတစ်ခုအနေနဲ့ရက်တီမှုမှန်ကန်တယ်ဆိုရင်သူ့ရဲ့ဥဆောင်မှုအထက်ကနေပါဝင်တဲ့လူပုဂ္ဂိုလ်တွေရဲ့အကျင့်ပြချက်ချစားမှုတွေเนาะကိုကျိုးရှာအမျက်ထုတ်မှုတွေကိုကောင်းကောင်းအရေးယူပြီးမှဒီတော်လှန်ရေးအတွက်အင်အားဖြစ်စေမဲ့လှုပ်ဆောင်မှုနဲ့ဒီတော်လှန်ရေးအတွက်ပေးဆက်နေကြတဲ့ local PDF LDF အဖွဲ့အစည်းအားလုံးကိုတဆုတစည်းတဲ့เนาะစုပေါင်းစီယုံတင်းသွင်းရမှာနောက်ဆုံးအနေနဲ့ကျွန်တော်ပြောချင်တာကအခုဘူနကားနဲ့ဘူဆောင်ခ BPLA နဲ့ BNL BNRA ဒီအဖွဲ့နှစ်ခုကိုကျွန်တော်တို့လက်ခံလိုက်လို့ရှင်ဘူနကားနဲ့ဘူဆောင်ခကစီအူစီချုပ်လုံးမှာအဲ့ဆိုဘလို့စီအူစီချုပ်ခံမှာလဲဘာညာခုကွာလဲထိုင်းကုန်းမှာတစ်လေနေတဲ့လူတွေရှိတယ်အဲ့ဒါကဘာပြလဲဆိုရင်တော့အာနာယရှိရေးစစ်ကောင်စီနဲ့ဘာမှမချတော့ဘူးတလောက်လွေတဲ့အရာလေးလှလှကတော့လှလှလာမလှလှလာဦးလှလှလာတော့မသိဘူးလက်တွေ့လာလို့ကြည့်ပါဆိုတာလက်တွေ့မလို့အလုံးမလို့ကတော့
ခင်ဗျားမှမသိတာကြီးကိုကျွန်တော်ချင်းတိုင်းရင်းသားအနေနဲ့ကျွန်တော်တို့ချင်းအတွက်ကျွန်တော်လုံမလုံတော့ခင်ဗျားတိဖို့လည်းမလိုဘူးတိလည်းတိမှာမဟုတ်ဘူးဆရာကျွန်တော်ဖေ့ချ်မှာလည်းကျွန်တော်ရေးခဲ့တယ်စီဦးစီအနေနဲ့စီဦးစီအနေနဲ့အခုကတည်းကနေရာအတွက်မလူကြပါနဲ့တာလွေလွေလေးရဲ့ကျွန်တော်တို့ချင်းမှာချင်းစစ်တပ်အိုးဆောင်နဲ့ကောင်းဆောင်ရှိတယ်လို့ကချင်မှာလည်းရှိတယ်ထူးနေလကောင်းပမာမှာလည်းရှိမှာပဲအဲ့ဒီဦးစီးဒီကိုပေါင်းမစစ်ဦးစီးအဖွဲ့ရက်တည်လို့ရတယ်အဲ့ဒီစစ်ဦးစီးအဖွဲ့ရဲ့အကောင်6ကနိုင်ငံတော်ရဲ့ပြည်တော်စုနိုင်ငံတော်ရဲ့သမရဖြစ်မှာပဲအဲ့ဒီစီဦးစီးဒီကိုကာကွယ်ရေးဌာနမှာเนาะနေရာပေးလိုက်အဲ့ဒီကာကွယ်ရေးဌာနရဲ့အပေါ်ကနေစီဦးစီးချုပ်ကနိုင်ငံတော်သမ္မတပဲအခု2008ဖွဲ့စည်းပုံနဲ့တွားတဲ့ဖွဲ့စည်းပုံကိုပဲမကြည့်ကြပါနဲ့ဒီ2008ဖွဲ့စည်းပုံမှာเนาะနိုင်ငံတော်သမ္မတနိုင်ငံတော်ဝန်ကြီးချုပ်ရှိရတာနဲ့ကာကွယ်ရေးဦးစီးချုပ်ကသူ့ဟာသူစစ်ဦးစစ်တပ်ကိုချုပ်ကန်ထားတယ်လို့သွားမယ်ဆိုရင်တော့ဒီဆက်ကဆားနဲ့ဘာထူတော့မှာလဲဒီစစ်ခွဲတွေနဲ့ဘာထူတော့မှာလဲအဲ့ဒါကြောင့်မလို့အနာကဘီထောင်စုဖရက်ဘီထောင်စုမှာဒီ2008လိုမျိုးဖွဲ့စည်းပုံမဟုတ်တော့ဘူးဖရက်ဘီထောင်စုရဲ့ဖွဲ့စည်းပုံနဲ့သွားမှာအဲ့ဒီဖရက်ဘီထောင်စုရဲ့ဖွဲ့စည်းပုံမှာလာတဲ့အတိုင်းဒီဘီထောင်စုကြီးကိုဦးဆောင်နေတဲ့ကောင်းဆောင်နေတဲ့တမတကပဲစစ်ဦးစီးချုပ်လုပ်မှာပါမပူပါနဲ့ဘူနကားလည်းဖြစ်မှာမဟုတ်ဘူးဘူဆောင်ခါလည်းဖြစ်မှာမဟုတ်ဘူးစီရနဲ့ပုတ်ကထားလည်းဖြစ်မှာမဟုတ်ဘူးအဲ့ဒါကြီးကိုမပူပါနဲ့အဲ့ဒီဟာကြီးနဲ့ပြီးသူဒီကိုနော်အမြင်ဆောင်အောင်မလုပ်ပါနဲ့တော်လှန်ရေးကာလမှာတော်လှန်ရေးကိုဦးဆောင်နေတဲ့တော်လှန်ရေးခေါင်းဆောင်ဒီကတော်လှန်ရေးအလုံးကာလမှာသူတို့နဲ့ထိုက်တင့်နဲ့ယာထုနေရမှာပဲနေမှာတော့တော့တခုရှိတာကသူတို့ကစီဦးစီချုပ်ဖြစ်ထိုက်တယ်ဆိုရင်တော့တမရဖြစ်ထိုက်တယ်ဆိုတော့ဖြစ်မှာပဲပြည်သူရဲ့ဆုံးဖြတ်ချက်ပေါ်မှာမူတည်မှာခမရတို့ကအခုကိုဟာကိုဖိစီပြီးမှကိုဟာကိုဥဆောင်ပြီးမှကိုဟာကိုတမရဖွင့်ပြီးမှအခုကတည်းကနေเนาะအခေါင်ထုတ်လာမလုပ်ချင်ပါနဲ့ဟုတ်တယ်သူတို့မှန်ကလည်းကြောက်ရှာဒါကြောင့်မလို့ BPLA ဖြစ်ဖြစ် BNRA ဖြစ်ဖြစ်သူတို့စစ်ဦးစီးကသူတို့စစ်ဦးစီးဆိုတာကအဲ့ဒီအဖွဲ့အစည်းရဲ့စစ်ဦးစီးပါနော်အဲ့ဒီမှာမရှင်းစရာအကြောင်းမရှိဘူးသူတို့ဦးဆောင်နေတဲ့စစ်တပ်ရဲ့စစ်ဦးစီးဖြစ်နေတယ်နော်ဒီတိုင်းပြည်ကြီးရဲ့စစ်ဦးစီးလို့တမ်းပြီးမမြင်ပါနဲ့ဒီတိုင်းပြည်ကြီးဒီတော်လှန်ရေးကြီးပြီးခါမှပဲကျွန်တော်တို့တိုင်းပြည်ရဲ့အနာဂတ်ပြည်ထောင်စုဖက်ဒရယ်ပြည်ထောင်စုတူထောင်တဲ့အခါကျမှပဲစစ်ဦးစီးကပြည်သူရွေးကောက်ထားတဲ့တမတဖြစ်မှာအဲ့ဒီစစ်ဦးစီးအောက်မှာပဲကာကွယ်ရေးဝန်ကြီးကပြည်သူခန့်တဲ့ကာကွယ်ရေးဝန်ကြီးလားသူတို့ရဲ့ဆိုင်ရာကာကွယ်ရေးဝန်ကြီးလားတက်လာအဲ့ဒီချိန်မှာဘူနကဖြစ်ထိုက်တယ်ဆိုရင်ပြည်သူကလက်ခံတယ်ဆိုတော့ဖြစ်မှာပဲဘူဆောင်ကပြည်သူလက်ခံတယ်ဆိုရင်ဖြစ်မှာပဲပြည်သူလက်ခံပြီးမှတော့ငါတို့ချင်းတွေကလည်းမလက်ခံစရာအကြောင်းမရှိဘူးထူနေလကောင်းပဲချင်းလက်နဲ့ကိုင်းချင်းတက်ဥဆောင်တဲ့CNF ဥက္ကဋ္ဌကပြည်သူလက်ခံတယ်ဆိုတော့စိတ်ဝစီချုပ်ဖြစ်မှာပဲထူနေလကောင်းပဲကချင်းရဲ့ KO ဥက္ကဋ္ဌကပြည်သူလက်ခံတယ်ဆိုတော့ဖြစ်မှာပဲအဲ့ဒီဖြစ်တဲ့လူကတမတကပဲစီဦးစီချုပ်ဖြစ်မှာဒီ2008ဖွဲ့စည်းပုံလို့မင်းအွန်လိုင်းကစီဦးစီချုပ်လို့နော်ဦးဝင်းမင်းကတမတလို့သူတို့ဟာသူတို့ power နဲ့သူတို့သွားတာအဲ့ဒါဒီမိုကရေစီရဲ့ဖွဲ့စည်းပုံလည်းမဟုတ်ဘူးအဲ့ဒါပြည်ထောင်စုဖက်ဒရယ်ပြည်ထောင်စုရဲ့ဖွဲ့စည်းပုံလည်းမကိုက်ညီဘူးအဲ့ဒါကြီးကိုပဲမြင်ပြီးမှအဲ့ဒါကြီးကိုတည်ပြီးမှအခု BPLA စီဦးစီကကာကွယ်ရေးဦးစီးချုပ်လို့ဘာလို့လို့ ਨੇ ဝါရမဖြစ်မှာ ਨੇ အဲ့လိုမျိုးစိတ်ဓာတ်ကတေးတင်လို့ ਨੇ နိုင်ငံရေးလုပ်ပြီးမှတော့အဲ့လောက်ချီတော့
ပြည်သူတွေကိုချပြကြပါအမှန်တရားကိုချပြကြပါနော်အနာကဖရပြည်ထောင်စုမှာပြည်သူတွေရွေးကောက်ထားတဲ့တမတကပဲစစ်ဦးစီးချုပ်လုံးမှာအခုအမေရိကန်မှာကြည့်လိုက်အမေရိကန်စစ်ဦးစီးချုပ်ဘူးသူလဲတမတပဲကကွေယူစချောကသမထပဲเนาะအဲ့ဒါကြီးကိုเนาะ2008ဖွဲ့စည်းပုံနဲ့တိုင်းပြီးမှဘူနကတစင်ထောင်းတဲ့စီဦးစီချုပ်လို့မလားစီဦးစီချုပ်လို့ဖို့သူကကျူးစားနေတယ်ဘာညာကွေကအာဘူဆောင်ခစီဦးစီချုပ်လို့မလားဘာညာကွေကနဲ့တစ်လင်နေကြတာပြည်သူတွေမိုင်းတိုက်နေကြတာအဲ့ဒါအမှန်တရားမဟုတ်ဘူးအဲ့ဒါကြောင့်မလို့ခမားတို့လမ်းလွှဲနေကြတာဒီတော်လှန်ရေးလမ်းလွှဲနေကြတာအခုကျွန်တော်တို့တော်လှန်ရေးဆင်နွှဲနေတာအာဏာရရှိရေးအတွက်တိုက်ပွဲဝင်နေတာမဟုတ်ဘူးထိုင်းကုန်ရရှိရေးအတွက်ပေးဆက်နေကြတာမဟုတ်ဘူးဒီအာဏာရှင်စစ်အာဏာရှင်အမြင့်ပြည့်ချေမုန်းဖို့အနာကပီထောင်စုကြီးတာယာအေးချမ်းဖွံ့ဖြိုးတိုးတက်ဖို့တော်လှန်နေကြတဲ့တော်လှန်ရေးကာလဒီတော်လှန်ရေးအလုံးမပဲနော်ဒီတိုင်းပြည်ကြီးကိုဥဆောင်မဲ့အစိုးရအဖွဲ့ဒီတိုင်းပြည်ကြီးကိုနော်ဥဆောင်မဲ့စစ်တေနာပဋိချုပ်တဲ့တမတဝင်ကြီးချုပ်ဒီကပြည်သူတွေရွေးကောက်တဲ့ထဲကနေပေါ်လာဒီ2008ဖွဲ့စည်းပုံကတုံးစားလို့မရမှန်းခင်ဗျားတို့လည်းသိတယ်ကျွန်တော်တို့လည်းသိတယ်ဒီ2008ဖွဲ့စည်းပုံနဲ့တိုင်းပြီးမှမင်းအောင်လှိုင်ကစီဦးစီချုပ်လုတ်တလူမျိုးတယောက်တော့သူကိုတွားမခံပါနဲ့အဲ့လူမျိုးပြီးသူတွေကိုမိုင်းမတိုက်ပါနဲ့တော်လှန်ရေးမှာတော်လှန်ရေးလုတ်ကြရအောင်တော်လှန်ရေးလုံမပဲနော်အုတ်ချုပ်ရေးအာနာရဲ့နော်ထိုင်ခုံရကြီးရရှိကြီးရဲ့ခင်ဗျားတို့လုတ်ချင်လုတ်ပါဟုတ်ကဲ့မင်္ဂလာပါကျေးဇူးတင်ပါတယ်ဒါကြောင့်မလို့အခုကျွန်တော်ပြောပြောနေတာကခင်ဗျားတို့တစ်ဖက်ပိတ်နဲ့ NUG ကိုထောက်ခံပြီးတစ်ဖက်ပိတ်နဲ့ NLD ကိုထောက်ခံပြီးတစ်ဖက်ပိတ်နဲ့ CRPH ကိုနော်လက်ခံတဲ့လူအတွက်ဆိုတော့နာကြာခါကောင်းခါနိုင်တယ်ဒါပေမဲ့ကျွန်တော်ကိုနှိုက်ကဒီအဖွဲ့အစည်းကိုမုံတီးလို့မဟုတ်ဘူးတိုက်ခိုက်ခြင်းလို့မဟုတ်ဘူးဒီတော်လှန်ရေးအောင်မြင်စေခြင်းလို့ဒီတော်လှန်ရေးကိုတော်လှန်ရေးအတိုင်းမဦးဆောင်ဘဲနဲ့တော်လှန်ရေးလမ်းစဉ်အတိုင်းမသွားဘဲနဲ့အခုကတည်းကအာနာလူကြတယ်အာနာထောင်ကြတယ်နော်အလွေးသုံးစားလုပ်ကြတဲ့လူတွေကိုကျွန်တော်တိုက်ခိုက်ခြင်းလို့အဲ့လူဒီကလည်းဒီတော်လှန်ရေးကိုဥဆောင်ဥရွက်ပြုတ်ဖို့လှုပ်ရှားနေတဲ့ NUGCRPH ထဲမှာရှိနေကြလို့အဲ့လိုတိုက်ခိုက်တာကြီးကို NUGCRPH လို့သတ်မှတ်ရင်တော့ခင်ဗျားတို့အပိုင်းပဲကျွန်တော်ကရှင်းရှင်းလေးရဒီ NUG နဲ့လက်တွဲဖို့လက်မှတ်ထိုးတဲ့ CNF CNA ဆိုတာကျွန်တော် 100% ထောက်ခံတဲ့ရက်တည်တဲ့အဖွဲ့အစည်းအဲ့ဒါခင်ဗျားတို့သိလို့ရှင်တော့ကျွန်တော် NUG ကိုတိုက်ခတ်တလားပုတ်ခတ်တလားကန့်ကွက်တလားဆိုတော့ခင်ဗျားတို့နားလည်ပါဦးဆိုတော့ကျွန်တော် live ကဒီညကျွန်တော် live ကဒီအနေနဲ့ကျွန်တော်အဆုံးသတ်မယ်နောက်ဆုံးအနေနဲ့ဒီ time ပြည့်တက်ကဲ့ between စစ်မြစ်ကမင်းအောင်လှိုင်အာနာတင်းလို့ဖြစ်ပေါ်လာတာမဟုတ်ဘူးဒီຫນွေဦးတော်လှိုင်ရဲ့ဇစ်မစ်ကလည်းမင်းအောင်လှိုင်အာနာတင်းလို့မဟုတ်ဘူးဒီမင်းအောင်လှိုင်နဲ့အဖွဲ့သားဒီအာနာတင်းဖို့သူတို့စိတ်ထဲမှာအမြုတ်တည်နေတဲ့အာနာရှင်စနစ်နော်အာနာရရှိရေးနော်အာနာကိုချုပ်ကန်ရေးကိုအမြင့်တွေ့စေတဲ့ဟူး1948ကတည်းကစပြီးဖြစ်ပေါ်လာခဲ့တဲ့အာနာရှင်စနစ်လူမျိုးကြီးဝါဒเนา
ကြီးနိုင်ငယ်နှင့်ဝါဒကနေစဖြစ်လာတာနှစ်ပေါင်း80ကျော်တိုင်းရင်းသားနေမြေမှာကျွန်တော်တို့ခါးစည်းခံနေရပြီးမှအခုကျမှတတိုင်းပြည်လုံးအနေနဲ့ကြံ့မှန်လာတာပဲရှိတယ်အဲ့ဒါကိုကျွန်တော်တို့ကောင်းကောင်းသဘောပေါက်ပြီးမှဒီချိန်မှာနော်တိုင်းရင်းသားနဲ့ဒီindigenous လူနေစုတိုင်းရင်းသားနဲ့ဗမာလူများစုတိုင်းရင်းသားကြမှာသွေးခွေးမှုမရှိဘဲနဲ့ဒီတော်လှန်ရေးမြန်မြန်ပြီးမြောက်အောင်ဥဆောင်ဥရွက်ပြုနေတဲ့အဖွဲ့အစည်းကနေနီးမှန်လမ်းမှန်နဲ့ဥဆောင်ပေးကြပါဒီတော်လှန်ရေးမြန်မြန်ပြီးအောင်ပေးဆက်ပြီးသွားတဲ့ပြည်သူတွေရဲ့ပေးဆက်မှုအရာရောက်အောင်ထိရောက်မှုရှိအောင်အတီးအပွင့်ဖြစ်ပေါ်လာအောင်ဥဆောင်တဲ့အဖွဲ့အစည်းကနေนี่มันละมันนี่อุส่งไปจ้ะบาดีเฉยมาอกวยกวยอเปียเปဖြစ်နေတဲ့ဒီတော်လှန်ရေးအင်အားစုဒီကိုအကုန်လုံးတစုတစည်းတဲ့ဖြစ်နိုင်အောင်စုစည်းပေးကြပါအစာမကြေတဲ့အဖွဲ့ဒီကိုပုတ်ချတိုက်ခိုက်တွန်းထုတ်နေတဲ့အဖွဲ့အစည်းမဖြစ်ပါနဲ့ဒီတော်လှန်ရေးအားကောင်းအောင်နော်ရှိပြီးသားတော်လှန်ရေးအင်အားစုတွေကိုစုပေါင်းစီယုံပေးကြပါဒါမှပဲကျွန်တို့ဒီ Union of Burma မှာရှိတဲ့တော်လှန်ရေးအင်အားစုအကုန်လုံးတစုတစည်းတည်းနေနိုင်ပြီးမှာဒီတော်လှန်ရေးမြန်မာပြည်မြောက်လာမှာဒီတော်လှန်ရေးအောင်မြင်နိုင်မှာနော်ဒီချိန်မှာကျွန်တို့တစုတစည်းတည်းမနေနိုင်တဲ့အရာကနော်တစင်းထောင်ချင်လို့လည်းမဟုတ်ဘူးเนาะတီချာရက်တီချင်လို့လည်းမဟုတ်ဘူးဥဆောင်မှုကန္ဓာကအာနေနေလို့ဒီဥဆောင်မှုကန္ဓာကတကယ်လူအချက်ကိုမဖြစ်စည်းပဲနဲ့အာနေချက်ကိုမရှာပဲနဲ့ကိုယ့်ဘက်ကချို့ယွန်းချက်ကိုမပြုတ်ပြင်ပဲနဲ့တဖက်ရဲ့အမားတွေကိုလိုက်ရှာနေတဲ့အဖြစ်ကြောင့်ဒီလိုဖြစ်နေရတာခမားတို့လိုချင်နေတဲ့လမ်းစဉ်ခမားတို့ရှောက်လှမ်းချင်တဲ့လမ်းစဉ်အတိုင်းမတွားတဲ့လူတွေကိုအဖွဲ့အစည်းတွေကိုနော်တော်လှန်တိုက်ခိုက်ချိန်မုံပုတ်ခတ်ရမယ့်အစားဒီစစ်အာဏာရှင်အမြင့်ပြတ်ချိန်မုံကြီးအတွက်ခမားတို့ဘက်ကရှော့တင်တာရှော့ပြင်တင်တာပြင်ဖြတ်တင်တာဖြတ်ပြီးမှစီယုံတင်းတွင်ပေးကြပါဆိုင်လျန်လာနာလှလှဆိုင်လျန်ထန်းဟုတ်တယ်လှလှကကျွန်တော်အထင်တော့ NUG ထောက်ခံသူလည်းမဟုတ်တော့ဘူးဒါစစ်ခွဲရဲ့ဒလန်ပဲဖြစ်မှာသူရဲ့ comment တွေကိုကျွန်တော်ကြည့်တာလုံးဝတဘာဝမကြောက်ဘူးရိုင်းလဲရိုင်းတယ်နော်ကျွန်တော်ပုဂ္ဂိုလ်ရေးကိုတိုက်ခိုက်ဖို့ပဲသူကဥတည်နေတယ်ထားပါတော့အဲ့ဒါအကြောင်းမလို့ဒီတော်လှန်ရေးမြန်မြန်ပြီးမြောက်ဖို့အတွက်ဥဆောင်ဥရွက်ပြုတ်နေတဲ့အဖွဲ့အစည်းကနေနော်ပြင်တင်တာပြင်ပါเนาะအကြီးယူတင်တာအကြီးယူပါဖြတ်တင်တာဖြတ်ပါဒီတော်လှန်ရေးအတွက်အားဖြစ်မဲ့အကျိုးရှိမဲ့အဖွဲ့အစည်းတွေကိုတိုက်ခိုက်ဖို့ပဲမလုပ်ကြပါနဲ့ကိုယ့်ဘက်ကအာနေချက်ကိုယ့်ဘက်ကအမှကိုယ့်ဘက်ကချွင်းရင်ချက်တွေကိုအရင်မြင်ပြီးမှဒီတော်လှန်ရေးအောင်မြင်ဖို့လမ်းစဉ်လမ်းဆောက်ကိုရှာပါဒီတော်လှန်ရေးအတွက်အားဖြစ်မဲ့အရာမှန်တမျှကိုအတုံးချပါအတုံးပြူပါစီယုံတင်းတွင်းပါနောက်ဆုံးကျွန်တော်တိုင်းရင်းသားလူနေစုတိုင်းအင်အင်ဒီဂျီနီယပ်မှာရှိတဲ့လက်နက်ကိုင်အင်အားစုလူမျိုးအနာကပြည်ထောင်စုဖက်ဒရယ်ပြည်ထောင်စုတည်ထောင်တဲ့အချိန်မှာနော်အစ်စ်ဖွဲ့ဆရာမလို့တော့ဘဲနဲ့အခုကတည်းကနေဗမာလက်နက်ကိုင်အင်အားစုအနေနဲ့ရပ်တည်ပြီးမှအတူလက်တွဲဒီစစ်အာဏာရှင်ကိုအမြင့်ပြတ်ချိန်ပြရအောင်NUG ကဥဆောင်ပေးကြပါ NUG ပဲလက်ရှိအချိန်မှာ
ပြည်သူတွေကထောက်ခံမှုရှိနေတယ်။ဒီ NUG ကပဲဗမာတတ်မတော်ပေါ်ပေါက်အောင်ရှိပြီးသား BPLA BNRAD ကိုစီယုံပြီးမှလူအပ်တဲ့ပြုတ်ပြင်မှုနဲ့လူအပ်တဲ့ပြင်ဆင်မှုနဲ့သူတို့ကိုလက်တွဲပေးကြပါသူတို့ဘက်ကလည်းရှော့တင်တာရှော့မယ်ကိုယ့်ဘက်ကလည်းပြင်တင်တာပြင်ကြပါနော်ဒီတော်လှန်ရေးဒီတော်လှန်ရေးချိနဲ့သွားအောင်ဒီတော်လှန်ရေးနှောင့်နေသွားအောင်လှုပ်ဆောင်နေတဲ့ဘသူမဆိုအရေးယူတန်ခတ်ပေးကြပါအဲ့ဒီလူတွေက NUG ထဲမှာလည်းပါကောင်းပါနိုင်တယ် CRPH ထဲမှာပါကောင်းပါနိုင်တယ်ကိုယ့်အဖွဲ့မလို့ဆိုပြီးမှမျက်စိမိတ်နားပိတ်မနေကြပါနဲ့ဒီတော်နိုင်ရေးအတွက်ပြည်သူတွေကပေးဆပ်မှုများလာပြီမကွေးတိုင်းစကိုင်းတိုင်းကြီးလိုက်ပါအခုလက်ရှိချိန်မှာတတိုင်းပြည်လုံးပြည်သူတွေရဲ့ပေးဆပ်မှုတွေကတော်တော်ရင်နာစရာကောင်းနေပြီဒီချိန်မှာဒီတော်နိုင်ရေးအမြန်ဆုံးနည်းနဲ့အနိုင်ပိုင်နိုင်အောင်ဥဆောင်တဲ့အဖွဲ့အစည်းကနေဥဆောင်ပေးကြပါလို့ကျွန်တော်တောင်းဆိုရင်းနဲ့ဒီညလိုက်တရားနေပဲအဆုံးသတ်ပါရစေအားလုံးကျေးဇူးတင်ပါတယ်နောက်လဲကျွန်တော်အချိန်ရရင်တော့အာ line time ဖြစ်အောင်ကျွန်တော်ထိုင်ပါမယ်အစတုန်းကကျွန်တော်ကိုတောင်းဆိုထားတဲ့ဆွေးနွေးခြင်းနဲ့အကို sorry ပါကျွန်တော်လည်းအချိန်မရလို့နော်နောက်ကျွန်တော်တို့အချိန်ရရင်တော့ကျွန်တော်တို့အတူတူကလိုင်းမှာထိုင်ပြီးမှဆွေးနွေးကြတာပေါ့နော်ကျေးဇူးအားလုံးကျေးဇူးတင်ပါတယ်နောက်မှလည်းပြန်ဆောင်ကြအောင်